motivation ဆိုတာကလူတစ်ယောက်ရဲ့အင်ဂျင်ကိုဆက်ပြီးတော့မှအလုပ်လုပ်နိုင်ဖို့အတွက်မရှိမဖြစ်လိုအပ်တဲ့ဓာတ်စီပဲဒီတော့ကိုယ့်ရဲ့အင်ဂျင်ကိုအလုပ်လုပ်နေစေခြင်း motivation ဆိုတဲ့ဓာတ်စီနေ့တိုင်းဖြစ်ပြရမယ်ကိုယ့်ရဲ့ခံယူချက်တွေကပဲကိုယ့်ရဲ့ဘဝကိုအဆုံးအဖြတ်ပေးမှာကိုယ့်ရဲ့ကြွမ်းကျင်မှုတွေကိုယ့်ရဲ့တက်မြောက်ထားတဲ့အရာတွေကကိုယ့်ရဲ့ဘဝကိုဆုံးဖြတ်ပေးမှာမဟုတ်ဘဲနဲ့ကိုယ့်ရဲ့ခံယူချက်တွေကပဲကိုယ့်ဘဝကိုဆုံးဖြတ်ပေးမှာတချို့တွေကပြောကြတယ် motivation ဆိုတာအကြာကြီးမခံဘူးမှန်ပါတယ်အဲ့တော့ motivation အကြာကြီးခံခြင်းရင်ကိုက motivation ဆိုတာကိုနေ့တိုင်းရေချိုးသလိုချိုးပေးနေရင် motivation ကောင်းတဲ့သူတယောက်ဖြစ်နိုင်မယ်ကိုကဘာကိုမှရည်ရွယ်မထားရင်ထိကျင်ရာသွားထိမှန်မှာပေါ့ဒီတော့အမြဲတမ်းရွယ်ချမ်းနေနေပါလဲကြချင်းအထိုးနဲ့ခံရခြင်းတွေကနေဘာမှလိလာတင်ယူခွင့်မရရင်ကိုဟာစစ်မှန်တဲ့ဆုံးရှုံးမှုဆိုတာဖြစ်နေမယ်အဲ့လိုမဟုတ်ဘဲနဲ့လဲကြချင်းအထိုးနဲ့ခံရခြင်းအပေါ်ကနေပြီးတော့မှလိလာတင်ယူရင်ဘယ်တော့မှမဆုံးရှုံးတော့ဘူးဘယ်အချိန်တွေမှာဘယ်စကားလုံးတွေကကိုယ့်ရဲ့ဘဝကိုအကြီးအကျယ်ထိရောက်မှုဖြစ်အောင်လုပ်ပေးနိုင်မယ်ဆိုတာဘယ်သူမှသိမှာမဟုတ်ဘူး။ဒီတော့စကားလုံးတွေကိုစောင့်ကြည့်ပါ။အကောင်းမြင်တဲ့အတွေးခေါ်ကအဆိုးမြင်တဲ့အတွေးခေါ်တွေထက်ပိုပြီးတော့မှအရာရာတိုင်းကိုလုပ်နိုင်တယ်ဆိုတာသိကြပါရစေ။ဒီတော့အကောင်းမြင်ပါအကောင်းဆုံးကိုမျှော်လင့်ထားပြီးတော့အဆိုးဆုံးအတွက်ပြင်ဆင်ထားပါဒါမှအားလုံးတွေကနေအမြတ်ရလိမ့်မယ်တခြားသူတွေကိုစိတ်ခွန်အားတွေပေးတဲ့အခါကိုကိုယ်တိုင်စိတ်ခွန်အားတွေပြန်ရဖို့အတွက်ဖြစ်စဉ်တစ်ခုတည်းကိုရောက်သွားလိမ့်မယ်ဒီတော့တခြားသူတွေကိုစိတ်ခွန်အားတွေပေးပါအောင်မြင်မှုဆိုတာကကိုယ်မှာရှိတဲ့အရာတွေနဲ့လုံနိုင်တဲ့အရာတွေကိုအကောင်ဆုံးလှုပ်ဆောင်ခြင်းလို့ခေါ်တယ်။အောင်မြင်မှုဆိုတာကလှုပ်ဆောင်ခြင်းမှာရရှိခြင်းမဟုတ်ပါဘူး။ကြိုးစားခြင်းမှာအောင်မြင်ခြင်းမဟုတ်ပါဘူး။ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျှတာဖြစ်ပါတယ်။ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တနေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါရစေ။ကျွန်တော်ကတော့ကိုညာလေးအောင်ပါခင်ဗျာ။